အခုခေတ်ခါကျရင်အားမရတာအားလေတိုင်းအန်တီဘိုင်တို့ခေတ်တော့ဆိုလို့ရှိရင်အန်တီဘိုင်တို့လုံးနေလုံးတဲ့ရိုက်ခွေးမော်ကိုရောက်ပြီးဆိုတာနဲ့တပြိုင်တည်းအန်တီဘိုင်တို့အခန်းပါပါမပါပါသူများလုံးတာကင်တာကိုကြည့်သူဒီနေရာမှာဘာလေးလုံးထားလဲအာဒီနေရာလေးမှာဟာကောင်းလိုက်တာအဲ့နေရာလေးကငါသာဆိုရင်အဲ့လိုမျိုးလုပ်လို့ပဲသူလိုအပ်နေတော့မှာဟာငါသာဆိုရင်အဲ့နေရာဒီဟာလေးဒီထက်နည်းနည်းလေးပို့ပြီးထည့်လိုက်မယ်အဲဒါမျိုးလေးပေါ့အဲ့လိုစိတ်လေးရထားရင်ပိုကောင်းတယ်တိလားအခုခက်ကြတော့အဲ့လိုမဟုတ်တော့ဘူးတခါကြတော့ကျင်အားမရတာအဲ့ဒါလေးပေါ့အနေပိုင်တို့ဒီဝါကြီးသမားတွေလှုပ်လှုပ်နေကြတာပေါ့နော်ဘာပဲဖြစ်အနေပိုင်တောင်းတိုင်းမပေါ့ဘူးလှုပ်လှုပ်နေကြတော့ခါကြရင်တို့တွေရည်ဒီဟိုကြည့်ဖို့မပြောနဲ့တို့လှုပ်တွေရှုပ်နေရသိတယ်မလားလှုပ်တွေရှုပ်နေကြပြီးတော့ဟိုပြောချင်တာတွေပြောပုတ်ချင်တာတွေပို့သိတယ်မလားအဲ့မျိုးတော့ဒီဟာနဲ့အဲ့လိုရိုက်နေတော့မဟုတ်ပါဘူးဒီမှာရိုက်နေတယ်အဲ့လိုတော့ပြောယူရတယ်တခါကြရင်အဲ့လိုပါပေါ့နော်အဲ့လိုမျိုးတွေရှိခဲ့တယ်အဲ့ဒီအတွက်လည်းအနေပိုင်တို့ကလေဟိုသူတို့ကိုလေစိတ်မကောင်းသိလားဟိုအနေပိုင်တို့ခင်ဗျားမတူတာကိုပြောပြတာပါသူတို့သူများလောက်တာကင်တာကိုကြည့်ပါသူဘလောက်ပဲတက်တက်ဘလောက်ပဲတော်တော်ပညာဆိုတာပိုတယ်မရှိပါဘူးကိုလိုချင်တဲ့အကွက်ကလေးတွေသူတို့ရှိမှရှိတယ်ဟုတ်တယ်မလားအားလေးတွေကိုအတုခိုးရမယ်အတုယူရမယ်အနေပိုင်တို့ကအဲ့လိုစူးစမ်းခဲ့တာပါအားကြောင့်မို့လဲအခုချိန်ထိဟိုမြင်တာပေါ့နော်ပြောရရင်တော့ဒါပါပဲအဲအနေပိုင်ကအခုလောလောဆယ်ကတော့အဲ့လိုဗီဒီယိုတွေကတော့ရိုက်ရပါတယ်ဟိုတလာတော့နှစ်ကားသုံးကားတော့ပုံမှန်လေးတော့ရိုက်နေရပါတယ်။ဟိုအတစ်ကလေးတွေများတာပေါ့နော်။ဒါပေမဲ့အနေပဲချင်းနေတယ်။အနေပဲအတစ်ကလေးတွေနဲ့ရိုက်တာပို့ချင်းနေတယ်။ဘာဖြစ်လို့လဲဆိုတော့ဟိုအနေပဲတို့ကဟိုကြလူတွေလေ။ကြလူဆိုတော့နောက်တက်လာမဲ့အတစ်ကလေးတွေကိုအနေပဲတို့ကကိုယ့်ရှိမှရှိတဲ့ဟိုတက်လုံးလို့တော့မဟုတ်ပါဘူးပေါ့နော်။ရှိတဲ့ပညာလေးတွေပေါ့။အဲ့ပညာလေးတွေနဲ့ဒီကလေးမလေးတွေဟိုကောင်လေးတွေကောင်မလေးတွေပေါ့။သူတို့တွေကိုလေဟိုအိုက်တင်လေးတွေမျှဝီပေးခြင်းနဲ့သူတို့လေးတွေသူတို့တွေကလည်းလေဟိုစူးစမ်းကြပါတယ်စူးစမ်းကြပါတယ်စူးစမ်းရင်စူးစမ်းသလောက်ဖြစ်လာမှာပဲလေမစူးစမ်းတဲ့လူကတော့တဖြည်းဖြည်းနောက်ရောက်သွားမှာပဲအဲ့ဒါတော့အန်တီဘိုင်ယုံကြည်တယ်ဒီအခုနိုင်ပြတ်တဲ့မင်းသားလေးတွေမင်းသမီးလေးတွေသူတို့အရန်ကကောင်းပါတယ်အန်တီဘိုင်တို့ဟိုတုန်းကဆိုလို့ရှိရင်ယုံကြည်ကားရိုက်ခဲ့တယ်ဖလင်းနေပြတ်တယ်ပြတ်ဆိုရင်ဘာမှကိုမရှိပဲငါတို့ထိုင်ရတာဗီဒီယိုလက်ဦးတော့မှလည်းဒီလိုပဲဗီဒီယိုကားတွေရိုက်နေနေတခါကျလို့ရှိရင်အဲ့လိုပေါ့ဟိုဂျားမှာအဆက်ပြတ်သွားလို့ရှိရင်လေဆောင်နေရတယ်အခုခေတ်ကျတော့အဲ့လိုမဟုတ်တော့ဘူးလေယုံကြည်ကားလည်းမျက်မျက်ဆန်ရိုက်နေရတယ်ဗီဒီယိုတွေကဟိုဘာလဲအချိန်နဲ့မကောင်းပြီမဲ့ဇလန်းတွဲတွေရှိတဲ့ခါကျတော့သူတို့ဇလန်းတွဲတွေပုံမှန်ရိုက်နေကြရတယ်အဲ့အတွက်သူတို့တွေအရန်ကန်ကောင်းပါလေဒီလောကထဲကိုဝင်ချင်းလဲဝင်နေပေါ့နော်ဝင်ပြီဆိုလို့ရှိရင်တော့စူးစမ်းရမယ်စူးစမ်းရမယ်ကိုနေရတနေရရောက်အောင်တော့ယူရမယ်ကိုနေရလေးမပြောက်ပြအောင်ပေါ့နော်ကိုနေရလေးကိုအစားထိုးဝင်မဲ့လူမရှိအောင်ကိုကအဲ့နေရာမှာမြဲနေအောင်ကိုစူးစမ်းရမယ်အန်တီဘိုင်တို့ဆီရတယ်တော့အန်တီဘိုင်ကအဲ့လိုတင်ထားပေးတာပဲလေဟုတ်လားမလားအဲ့တော့အားလုံးစူးစမ်းကြပါခုခေတ်ကလည်းစူးစမ်းရင်စူးစမ်းသလောက်ဖြစ်ပါတယ်အန်တီဘိုင်တို့ခင်နဲ့မတူပါဘူးဟိုပံပိုးပေးမဲ့လူတွေလည်းရှိတယ်နော်အဲ့တော့စူးစမ်းလို့ရှိရင်စူးစမ်းသလောက်အောင်မြင်မှာပါဟိုမစူးစမ်းဘဲနဲ့တော့ဒီလောကထဲကိုတော့မဝင်ပါနဲ့အာပိတ်သက်တဲ့အားလုံးကျမခင်စိုးဖန်ရနေပြီတော့ကိုကြီးကျမ်းမာခြင်းစိတ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးလူရင်းစံတာတွေတလုံးတော့ဝါကြီးပြည့်ဝကြပါစေလို့ကျမဆုပေးလိုက်ပါ